ညနေမှာနန်းဖူးမော်မှာအခုတော့ဇယ်မန်လေးမှာနေရချင်းအလုပ်တင်ဆင်းနေရပြီးတော့ရင်တော့ရန်ကုန်ပြောင်းလာပါအဲရှယ်တို့ကြော်ညာကိုကိုဆိုင်နဲ့ရိုက်တာအဲသူတို့ဘက်ကပဲအဲအရင်လမ်းပြီးတော့ကန်လာလာပေါ့အဲဒါစိတ်ဝင်စားလာပေါ့ဆိုင်ကော့စမက်တစ်ကနေပေါ့အဲညီမလည်းစိတ်ဝင်စားရတဲ့ဆိုရင်ရိုက်ဖြစ်သွားပါရှင့်အေးအေးကြော်ညာမြိုက်ခင်ကလည်းငယ်တုန်းကလည်းစိတ်ဝင်စားပါတယ်အမှုပညာဆိုင်ကော့စမက်တစ်ကလည်းမကန်လမ်းဖြစ်ဘူးဆိုရင်တော့ဟိုကိုကကိုတက်တက်တော့ဝင်ဖို့တော့အဲ့လိုစိတ်ကူထားတော့မရှိဘူးရှင့်အေးကမိဘရဲ့သဘောထားကတော့မိဘစိတ်ချမ်းသာတယ်လို့ပဲပေါ့အဲဒီရွေးချယ်ကိုရွေးချယ်တယ်လမ်းသူက respect ပေးပါတယ်ဘယ်လမ်းကိုရွေးရွေးအဲကျောင်းမီးဘုတ်တက်လာပဲလို့ရရှင်ကျောင်းမီးရနဲ့ဟိုဟာအလုံးနှစ်ခုလုံးကရန်ကုန်မှာပဲဆိုတော့ဒီမှာပဲလာလို့မှာရှင်အဲကန်လန်းသားကကြော်ညာတော့မရှိဘူးဟိုဇာတ်လမ်းနဲ့တစ်ခုတော့ရှိရရှင်တယောက်ဆောင်ဘက်ကတော့ဟိုဘောနော်အဲဒီအနုပညာမှာဆိုရင်တော့ photo model ဘက်ကိုပို့ပြီးတော့အဲလုပ်မယ်ပေါ့နော်တကယ်လို့ဟိုအခြေအနေပြင်ပေးလာပေးတယ်လို့ပေါ့နော်အဲ့လိုရုပ်ဆောင်လုပ်ကိုလည်းလုပ်ဖို့တော့ရှိပါရှင့်နောက်ထပ်ကတော့အဲ့လိုလုပ်နေကြအဲ့လို commercial တွေ photoshoot တွေအဲ့ဒါတွေကတော့တောက်လျှောက်လုပ်ဖြစ်ပါမယ်ရှင့်